มันไม่เอาสิละบ้าไปอ่ะเมียเราเมียนี่อย่าสิละอาเจสาเนี่ยจานเนี่ยนะคะอาเจสุราเล็บปะเลยป่วยเราเล็บอาเจสุราบาเล็บปะเลยป่วยบาบาเนี่ยสะบะละบาเนี่ยมาอาเจสุราบาสุราปะเลยป่วยမယောလေမင်းဂျိမ်းမီရင်ဂျိမ်းနဲ့တွဲဆိုနော်အခုကတရဲနဲ့တွဲဆိုတာဂျိမ်းကိုမတန်းတားနဲ့အားရရဲ့အိုင်မာကျောင်းဆရာစားပွဲကိုလည်းခံစားကြည့်ဦးမင်းဘောဆိုရလားဟောကျောင်းဆရာနဲ့မင်းရလေစိတ်ဝင်စားရောတသိမ်းမှတစ်ထောင်ပဲတဲ့ဟမ်ကောင်းကြောက်စပြနေရတထောင်မဲ့တဲ့ဟာအိုင်မန်ဟဲ့အောင်ကျောင်းစရာလက်အဲ့လိုဘဲတင်နေအဲ့လိုကြည်အောင်တင်နေတာကွာအဲ့ကျောင်းစရာနော်အဲ့ကျောင်းစရာတည်းမင်းအားရတင်နေလားအဲ့လိုမျိုးကျွန်တော်နဲ့စနေပေါ်စီနေတော့မယ်အဲ့ဒီစနေပေါ်စီဝင်ကိုယ်ကစားဝင်လေအဲ့ခဲလိုက်အဲ့ကျင်းမြမစက်တဲ့စင်ကြီးတော့ဆော့မှာချောဆရာလေးကင်တဆန်အဲ့ဆရာလေးတော့ဟောလေမင်းတို့စက်ဘလို့လဲဖတ်အေးဟောဆရာလေးတော့အခုမှတမတ်ရတာလားဆရာလေးကိုကိုရှက်တတ်ရင်လဲပြေလို့ရပြီနော်ไอ้เนี่ยไม่ผิดรู้ลูกฮ่าเนี่ยบลูรู้อย่างมั้ยกูก็ตาไต่ตาเนี่ยฮ่าๆเนี่ยแม้อ่ะแหละตะช้าสิเว้ยกูเยี้ยงจะยามั้ยอาตากระกูเยี้ยงอีป่ะจนตะเป้ดิเสียเลยก็ไม่ตัดไม่มาหมูเลยกูเยี้ยเลยอะกูอย่าบ่อย่าบ่เออกูเยี้ยเตะได้หึโรมเนี่ยบ้านอ่ะเนี่ยแล้วน้ําเหมือนกันอภิวเบิกก็ไหนเหมะเด้อภิวเบิกก็จ้องเสียดูเตชาบอกช้องมาเสียเลยอ่ะพินยาอ่ะเนาะตะคาเลยจ้ะแล้วอาจารย์หมดเลยเขมะไอ้มันไม่ชื่อหรอกหมูเลยเขมะด่าเราတို့อ่ะหลูบิโอดิเลยเราတို့อ่ะหลูบิโอดิเลยอาเปยอาทิใจ้ซะละกองเสียเลยโหเวอาเปยมาအားထဲမှာမျောလင်းချက်မရှိဘူးဆရာလေးမှာမျောလင်းချက်တွေအများကြီးရှိတယ်အားပေးပါဆရာလေးကိုပဲကံစမ်းမဲ့ပေါ့ရင်ပေါက်သွားနိုင်တယ်ဆရာလေးကိုအားပေးရင်
เอ้ยเสียเลยเปลี่ยนปะเลยเตยบ่มาไม่เอาได้หรอกเตยบ่มาไม่เอาได้หรอกบาซาออกกันซะงาดีซางาเปลี่ยนไปบาซาออกกันซะน่ายลุไม่เอาแต่เพชรก็ถ่ายเอานี่น่ายลุไม่เอาล่ะจ่ายนี่ไม่จ่ายเลยกูเอ้ยเนี่ยจนเราซ่อไปมั้ยลูกกูไม่มาอยู่กูก็มาอยู่บ่แท้ไปมา2ตัว ไม่ใช่มาสั่นเนี่ยเลยอุกิมาอะคูกูยายี่อ่ะပြောနေတယ်อุกิมาไอ้ใจ่แต่เลยอยู่เด้ตะเยยอตลอดตลอดตลอดบ่กลับไปมาโตอพ่อตะบ้ากองตะบ้ากองบ่ว่าล่ะว่าๆแกกูยายี่ขึ้นงั้นนี่ลาเว้ยแม่กูยายี่กูยอเออกูไม่ได้ตลอดกูมาดําแล้วอุกิมาอีอ่ะอุกิมาอยู่แล้วตั้วไปแล้วจีซะก็ไม่ပြောเนี่ยเนาะกูยายี่ไปสั่นเลยจนว่าไปทุบๆไปอ่ะอุกิมาอยู่ไปสั่นไม่ใช่ตาจ้าอยู่โอ้ เสียได้ไหมเสียได้ไหมเราเสียได้ไหมเป็นกระลาจ่าแล้วบ้าเลยมาบ้ามาดูมันกระลาจ่าเนี่ยเนี่ยต้องต้องนี่จ่าแล้วเตี้ยไม่อ่ะจ้องยาดีไปปุ๊บเลยเนาะเบลงอ่ะอโยดีเนี่ยแหละอากาศท้วนเลยอ่ะลาแกบ่าลา ไม่ไล่เลยอุ้ยมาอยู่ไฉไล่เลยโอ้โหบลาวอยู่ไหนเซตไหนยาสิบาแต่ชาวนาสกูบีอันตรงนั้นไม่ตุ้ยอยากอูเนาะเนี่ยเอ็นโนหมอกตาเว้ยซ่อจ๋าเลยเนาะหอบป่ะเลยอดิก็จะไม่อยากอูเว้ยดิฮะกูรู้เนี่ยตะชาจี้ไปว่าจ้องเสียเนี้ยได้โหลไอ้โหลเนี่ยกัดเดะติล่ะกูรู้จ้องเสียอดิเนี้ยน่ะโอ้ไม่รู้จ้ะเฮ้ยเซ็ดไหนก็กูมิ้นเนี่ยติ๊กๆขัดฉินโหลฉိတ်บดุโหฉိတ်ไปอ่ะมะเลยจนเราก็กูมิ้นแม่เลย โซมยาได้กูมั้ยโซเซชั่นโซโซโซเซเว่นไนน์เบเบ้ก็จ้องเสียเบเบ้ก็ละ37ฮะโบยีเตโบยีฮะโหอะล่ะเราต้องเลยตรงนั้นกูอ่ะโบยีล่ะ เป้ไปดูเลยเป้โบยอยู่ดูอ่ะเลยอ่ะผิดดิผิดดิอ่ะตูโทตูตัดเนาะตูโทตูตัดเราพวกก็เลยบอสิโทบอสิตัดไปโอเคผิดไปไอ้เว้ยจีซูบากูเมเนี่ยไลน์ล้วนเบ้โหลจีซูอทูจีซูเต็มมาเลยกูเนี่ย ถ้าเช่นมวยวาสนาเช่นเต็มหมดป่ะเกมโลจนโหนี่อ่ะไลฟ์ล้วนเห็นเจตุติญญาออกมาล่ะ7 9 มา7 9 มา ဟုတ်ပါဘူးမင်းကမင်းကဘယ်လိုတော့မှာပါဘယ်လိုလဲဟုတ်ပါဘူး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 ဟု
야, 예래야. 예래야. 예래야, 예래야. 보고 이거 데려오네.
นายโอ้ชิดว่าบาอยู่ยาเนี่ยๆนายโอ้บาย่าเลยก็ไม่ได้มาแพ้เนี่ยงาน่ะไม่จ้าเจ๋งเลยเมนเปียอยู่เนี่ยไอ้เจ้าเมบ่าวล้วยพอเดกูเลยบอสิตะเท้มาขอเนี่ยบอสิโหลเว้ยงาๆยีดิบุลอกไปบ่าวยีตั่นล่ะเอ้ยยีตั่นมาตอดอ่ะคุยอ่ะอ่ะอำมัดดูได้ล่ะไม่นี่จ้ะเบี้ยตันพลาแล้วเล่นนี่เสียเลยเสียเลยชื่อลงทุบชิ้นนี่ไม่ลาดิจ้ะหุล่ะชื่อมาเจยี้เว้ยหลุดทันไม่นี่จ้ะตันพลาแล้วเล่นนี่จ้ะดูเปี้ยงพั่นพั่นมีอ่ะมาไอ้ลงนี่เตยพ่อว่าบ่าบ่หมูนี่ซ้ํามาอ่ะไอ้นี่ซ้ําเอซีเว้ยฮะบองนายว่าก้าวเนี่ยไล่ไล่โทรเลยกว่าอาทิตย์ไม่บาไม่ตัดได้หูมีอ่ะมันเต็งโซยอ่ะเมียอ่ะเลยเซวนไซณเพยูรู้ဝင်ไล่อย่างเมนะกะลีๆเนี่ยเต็งโซเนี่ยจ้องเสียเนี่ยเนี่ยกูสนิบอดี้อ่ะชี้อองดูยะเอล้องมะล่ะล้องมันล่ะสรอลีเนล้องลงไม่เอาเลยล้องเนี่ยซ้อยเนี่ยว่ะลีเนี่ยอ่ะเหรอครับตะกงน้องก็ล้องเลยอ่ะอะไรอ่ะเจอผุชิ้นนี่มะลาได้หูลูกเสียเลี้ยวก็เจออ่ะถ้าพี่ไปก็ได้ยืมนี่เนี่ยเนาะกูล้องรู้เลยย่าได้หมูดีมั้ยย่อย่อบะเรมะย่อนกาเว้ยย่าไอ้ตะเด้งอยู่อย่างชูชูเนี่ยเว้ยอืมวันอ๋อเอ๊ะมันเลี้ยวลาออกมั้ยเปียมันเลี้ยวสัวแล้วพุ่งเสร็จแล้วตูยังด้้วยกินนี่เลยอีไอ้ใบนึงเส้นเส้นเปียอืมเสียเลี้ยวอ่ะเลยเนาะเหมี่ยวเหมี่ยวไม่ใจ๋าเนเน่ลองเหมี่ยวด่าเนี่ยซ้าไปกูเตียงดูเลยยาเลยยาเลยฮ่าเต็งน่ะเมมิญันเสียลีญันน่ะผัดซโบญีออมมาผัดน่ะเสียลีโดยายถั่วออมผัดน่ะไฟต้าเบ้ไลบ่หลุโกเอไอ้หลุญีออมผัดไอ้หลุอ่ะอเป่าเว้ยไอ้มาเสียลีอ่ะญันน่ะไม่ติยไฟต้าญันดุโลบาเลโลပြောน่ะกูกูแดงต้มมาไม่จ๋าคัดฉิงจนเราไจ้ได้กวยมาลาแกคัดเวดูว่าว่าไปไหนจ้ะတော့ก้องเลย1 2ตัวเองไม่ใช่เดี๋ยวเนี่ย1 21 2อ๋อซินซินมงมาเป้ไม่ลาได้อูเปียหึลองลองซ้ําไม่รู้เปี่ยวชิ้นวานาบาลุ่ยๆนะกว่าลองซ้ําไม่รู้นี่แหละลองซ้ําลุ่ยชิ้นเพ้ไปตั้วใหญ่တော့เพ้ใหญ่เลยชุบน่ะเพ้ชิ้นก็ชุบ
ဒါပြိတ္တကြားကောင်းဟိုပါလို့အာကောင်းတရားရေမရဘူးရကျိုတင်လွဲလုံးမရပြီးတော့ငွေလွဲတွေကအစ်မပြေဘူးသူကဟိုကဟိုဘယ်ကတိုက်နေရလဲသူကအားထက်ပဲကတဲ့ဟောသိမှမသိရဟိုငါတို့ကောင်သူကမဟုတ်ဘူးသူဆိုရင်တော့ရတာပေါ့မင်းကလေသူကပြောစရာမမလို့သိရလူတွေလေမသိတဲ့လူကြတော့အစ်မပြေဘူးလွဲခိုင်းသူရောလေမလွဲခိုင်းဘူးကွာအာယုံတော့အဲ့ဒါအမောင်အေးဆေးနေပြရတယ်အခုချင်းဝိုင်းလာတယ်ညာအိမ်ပြန်ရင်ပရိစိတ်တယ်2နာရီတရားထိုင်နေ2နာရီပြီးရင်ချင်းဝိုင်းပြန်လာဒါတမာရီတွေအရန်ကောင်းတာကိုပြောတာတောင်းစားတွေမလုပ်တော့ဟုတ်ကဲ့ဟိုအောင်သူရရေမရဘူးဗျာအဲမြွမင်းကျော်လို့ ਨੇ မြွမင်းကျော်ဟိုဟာပိုက်ကျော်ရင်သာဘဝပြေးမှာပြေးကြည့်လိုက်သူကြတော့ဟိုဟာလောက်တယ်သူကလောင်းကြီးတွေလောက်တယ်ငါနောက်ပိုင်းမလုပ်တော့ဘူးလေဟုတ်ငါဘယ်ပွဲလုံးလို့လဲဘယ်ပွဲတွေလုံးတော့လို့ဝီမန်းကြီးတွေအစ်မပြေတော့လို့လုံးလို့မှာမဟုတ်ဟင်းထုတ်တာသွင်းတာဝီမန်းကြီးတွေကပြေးတယ်အာမလုံးပြေးတော့ငါပြောတာကွာငါအခုကဖျားတရားနောက်လိုက်နေပြီဖျားထိုင်နေပရိစိတ်တယ်ပြန်သွားရဲ့အခုကဒါတမာရီတမျိုးပဲချင်းဝိုင်းဟိုပါလို့တော့အခုချိန်စော်ကြောင်းလာပြောတော့ကျွန်တော်တို့စိတ်ဝင်စားဘူးဒါတရားထိုင်တာနဲ့တူတူပဲအာယုံတစ်ခုတည်းစုစည်းထားတယ်ဒီနေရာမှာအခုချိန်နတ်တုတ်တာနဲ့လာကြည့်တော့စားရမှာစားမှာအဲ့ပုံစံမျိုးလေခိုင်မင်းသမီးတွေလာပြီးတော့ဟိုဟာလောက်ပြတော့ကျွန်တော်တို့စိတ်ဝင်စားမှာမဟုတ်ဘူးအခုချိန်ကဘာဒါတမာရီတစ်မျိုးပဲလေဘယ်ကြီးပေါက်လဲဆိုတော့ခေါင်းခေါက်ကြီးတာမသိပွဲဟောင်းပြန်လွင့်တာလားမသိဘူးဗျပွဲဟောင်းလားပွဲသစ်လားကျွန်တော်ကတော့လောလောဆယ်ဒီမှာမဲရှိနေတယ်ဒီနေ့ဒီချိန်မှာအရန်ဆရာကြနေငါးမကျော်ဝင်လိုက်ဝမ်းဝမ်းအရန်ဆရာကြနေငါးမကျော်ဟောပြောတဲ့လူကိုပြောတာဆရာကြီးတားလို့ရှိရင်ငါးမကျော်ပေးတယ်ဝင်လိုက်အဲဟမ်ပါကောင်းလေဟမ်အလုံးဖျားတရားလောက်ကြပါကြည်နေတဲ့ပြိဿတိလေဒါတွေကလူထင်ကြည့်အောင်ရှောက်ပြောတာပြီးရင်ဘာမှမဟုတ်တာမဟုတ်ဒီသက်ရွယ်တွေဆိုတာဘယ်သူပြောပြောနားထောင်မယ်ပြောကိုယ်သိစိတ်ဓာတ်နဲ့ကိုပဲလောက်ဖျားတရားလေးလုံမယ်ဟိုဟာလေးလုံပြမယ်ဒီဟာမြန်မာပြည်ကလူကြီးอ่ะအဲ့အားကြီးစိုးတာနည်းနည်းဘလောက်ဟိုဟာလောက်ထားတာလူရုံးမှာဖြစ်နေမေးနည်းနည်းအလူတန်းလောက်ပြလိုက်ရင်ဒါလူကောင်းဖြစ်သွားတယ်သမိုင်းကိုလိုက်မစုံစမ်းနိုင်တာအဲကြောင့်အခုမှကောင်းပြတဲ့လူတွေကိုလည်းလူကောင်းလို့မထင်ကြနဲ့နော်ကျွန်တော်တို့အရင်တော့ဆိုပရာဟိတလောက်တာရှိသမျှပစ္စည်းတွေပါအကုန်လုံးပေးပြလိုက်တာကျွန်တော်သားမယားတွေကိုလေပေါ့နော်ဒါပရာဟိတပဲသူလူပဲလေဩသားမယားပေးတာလေလူပဲလေသူလိုလေသူဟုတ်ကောင်းပါဘေးကမလောင်းမနဲ့လက်ခုပ်မတီးပါနဲ့ပါသားအောက်ခံဆိုတာဟိုကတေချာသိရင်ပေါ့နော်အဲ့မင်းလင်ကအကောက်မှာပိုက်ကျော်ချင်းဟစ်တိုင်ထဲမှာလည်းမသူရှင်းပြထားတာရှိတယ်အဲ့မှာတွားကြည့်ပါနော်ကျွန်တော်ကဒါအကြီးမရှင်းနိုင်ဘူးကျွန်တော်ဆော်ရီကလွဲပြင်ကြမ်းနေယောက်ျားချင်းဆိုတိတ်ပြီးတော့စကားမပြောချင်တော့နောက်ပိုင်းမရှင်းပြချင်ကိုမင်းအခြေအနေဆိုတော့အခြေအနေကောင်းပါလေဆော်ရီကတော့လောလောဆယ်များနေတော့ဘလောက်ရှိတာ ਈ သူဟုတ်အမတ်တူသွားပြီအမတ်တူတော့မယ်ဗျာအော်လာမင်းတို့ကတ်ဆက်မနေနဲ့ပွဲကဖြစ်မှာမဟုတ်ဘူးဈာချင်းကိုပဲကြည့်ရမှာဆရာလေးတို့ကတရေကခွဲမှမခွဲတတ်တာဘဝအနူကြီးကိုကွင်းနာရယ်နော်အောက်နာရယ်ဒီပွဲမျိုးတွေကဘာမှမဟုတ်တာမဟုတ်ဦးစင်းဝင်မလားဆရာကိုမင်းဆိုတော့ဒီတိုင်းလူဝင်းနဲ့လေဟိုဟာရဟန်းချင်းနေချင်းလို့ရတယ်ဒါမလို့
ရန်ကျင်းဆိုတာဒီ229တဲ့တိခါဘုတ်ကိုပြောတာမဟုတ်ဘူး။နေပိုင်ရောက်ကြောင်းနေကျင့်လို့ရတာကိုပြောတာ။ကောင်းပါရဲ့ဗျာ။ဘယ်အရှိလဲဘယ်အရှိလဲ။ဆရာလေးငါးမလုံးထိုးပြလိုက်ငါးလုံးထိုးပြလိုက်အဲ့မှတလုံး level 3 ਦੇ ਆ ਤੇ ਇਹ ਮੇਂ ਪੈਸਾ ਲਾ ਸਪੌਂਸਰ ਪੈਸਾ ਲਾ ਯਾ ਰੇ ਠੋਕ ਲਈ ਮੈਂ ਆ ਸੋਏ ਜੀ ਰੋ ਟਕਾਉਂ ਨਾ ਅਮੀਨ ਲੋ ਫਿਆ ਟਿਆ ਬਿਓ ਲਾਈ ਸੋ ਬਿਓ ਲਾਈ ਨੇ ਹੇ ਆਂ ਫਿਆ ਟਿਆ ਲੋ ਛੇਂ ਆ ਲੋ ਛੇਂ ਸੋ ਲੋ ਛੇਂ ਆ ਲੋ ਛੇਂ ਤਿਛਾ ਦੀ ਬੈ ਮੇਂ ਐਲੋ ਤਵਾ ਬਿਓ ਲੋ ਮਿਆ ਆ ਲੋ ਮਾ ਟਛੋ ਕੌਣ ਨੇ ਫਿਆ ਟਿਆ ਲੋ ਪੀਰੋ ਹੋ ਆ ਸੌ ਤੋਂ ਮਜਾ ਰੇ ਕੌਣ ਨੇ ਦਬੋਂ ਜੀ ਬੈ ਲੂ ਨੀ ਛੇ ਜਾਇ ਫਿਆ ਟਿਆ ਲੋ ਪਿਆ ਕੁਇਆ ਜਾਇ ਹੋ ਮਰੇਂ ਛੇਂ ਨੀ ਰੇ ਕੌਣ ਨੇ ਦਬੋਂ ਜੀ ਬੈ ਮਿਆਮਾ ਬੀ ਮਾ ငါတို့ကဖျားတရားလုပ်ချိန်လုပ်တယ်စော်လုပ်ချိန်လုပ်တယ်ဒါငါတို့ကလူကောင်းလို့ပြောလို့ရတယ်เนาะမင်းတို့အဲ့လောက်မှမခွဲခြားတတ်ရင်လည်းမင်းတို့ကောင်းနေငါပေးရနေထွက်သွားတော့အချိန်ဆိုတာသူ့ချိန်နဲ့သူရှိမိဘလှုပ်ကြွေးချိန်သားမယားလှုပ်ကြွေးချိန်အပေါင်းအသင်းတွေနဲ့ပြောချိန်အမျိုးမျိုးရှိတယ်ဒါအောင်မှမခွဲခြားတတ်ပဲနဲ့မင်းတို့ကောင်းနေစာလုပ်လို့ရဘူးဖျားတရားလုပ်ပြီးတော့စော်မလုပ်ရဘူးလို့ဘယ်သူကပြောနေလဲငါတို့ကလူသားတွေလေကွာလတ်အော်ဟာဟာလိုးမာဒီကောင်လဲចောင်းဆရာဖက်ပဲပုံတယ်เนาะအညိုတကြီးနဲ့ဝမ်းလက်ဒါ5ပဲနဲ့လေအာအတက်စီပဲပေါ့တဲ့မိတယ်အဲ့ဒါဆရာလေးပေါက်ပြလားအဲ့ဒါပြောတာဆရာလက်ခုပ်တီးပါဆရာလေးပုတ်တိုင်းလက်ခုပ်တီးပေးမယ်ဆရာလေးမှကျွန်တော်တို့မှမျောလင်းချက်တွေအများကြီးရှိလို့တိရဆရာလေးစော့တာအားပေးတယ်လီးကိုမင်းနဲ့ဆဲတယ်ကွာမင်းတို့ကောင်းနေဘာဆဲရပါလိမ့်လဲရပြီဆရာလေးထပ်ပုတ်အကိုအောင်သူရည်လောင်းရင်ကျွန်တော်ပိုက်ဆံအရင်လွှဲထားလိုက်နောက်ပွဲတွေလောင်းရင်ဒီဘွဲဘွဲဘွဲရပုံစံမျိုးအဲ့မှဖုန်းနံပါတ်မျိုးမင်းကျော်ဟိုပိုက်ကျော်ရင်သားဘွားမှာဖုန်းနံပါတ်ပေးထားလိုက်သူလုံနေတယ်နော်ကျွန်တော်တို့ကဟိုဘွားပြောတာမဟုတ်ဘူးဗျအစ်မပြေဘူးအများနဲ့လုံနေရတယ်မယုံလို့မဟုတ်ဘူးအဲ့မှာမျိုးမင်းကျော်ပြေးမှာဟိုကလောက်တာနောက်ပွဲတွေအများကြီးပဲသူ့ကိုဖုန်းဆက်လိုက်မျိုးမင်းကျော်ပြေးမှာမျိုးမင်းကျော်ဖုန်းနံပါတ်ရှိတယ်နော်တူးလက်ပါတတိလက်ကောင်းလာပြီလားကွာဒုံးကြီးနဲ့ပြစ်တယ်ဟုတ်လက်ရှိတာပဲအာထစ်စားပဲကြာတော့ဘာဖြစ်လို့လက်ခုပ်မတီးတာအာထစ်မှာမျောလင်းချက်မရှိဘူးလေအထက်ကိုပါလို့ရင်သူ့အကိုတွေပဲရှိတာဆရာလေးကြမျောလင်းချက်လေးတွေရှိတယ်အဲ့ဒါကြောင့်လက်ခုပ်တီးပြီဘာလဲဆယ်ပြလိုက်ဆရာလေးအာဆရာလေးဆယ်ပြရမှာဆယ်ပြရဲ့ဆယ်လို့ရင်တကယ်လက်ခုပ်တီးမှာဆရာလေးအာချက်လင်းထွန်းရေဆရာလေးကစားတာအပြင်းမှန်ကြည့်ဦးတယ်တော်တော်လေးကိုကောင်းတာကျွန်တော်ကစားတာအပြင်းမှန်မတွေ့ဘူးလို့ပါဆရာလေးကိုချီးကျူးတာမြင့်မြင့်မြင့်မှုတော့မူးကိုမြင့်ထင်ရတဲ့ပုံစံမျိုးပေါ့ကျွန်တော်ကစားတာကြည့်ကြည့်ပါကျွန်တော်ပို့ချီးကျူးရလိမ့်မယ်ဒီတိုင်းရှင်းလင်းဝင်လာကြည့်ရဲ့Hey no no တေးရအင်္ဂလိပ်လိုမတန်ဘူးမရတော့ဘူးလို့ပြောကိုသူအဲ့ဒါအဲ့ကောင်နေအင်္ဂလိပ်လိုသွားပြလို့တခွန် ABC တောင်သိတဲ့ကောင်နေမဟုတ်ဘူးဟာဒီအောက်မှာဘုရောမှာတော့မှာပဲမေးတယ်ကောင်နင်းပြီးအနာကြီးရလို့မပြောကြတော့မင်းကအာဒီအရန်ရောင်နေတော့လေမင်းကိုယ်တိုင်ဝင်ခက်ပါလားဆရာကြီးလှုပ်စားတာငါပြိမှလာပြောတောင်းမသားကြီးနော်ဒါငါပြိမဟုတ်တဲ့အတွက်မင်းကိုပြန်မပြောဘူးမင်းဒီပြိမှကြည့်ကျင်နေဆိုရင်ပြိပိုက်ရှင်ငါနဲ့ဝေးတဲ့နေရာမှာပြောတာโอเค innocent
ငါပြိနေငါပြောနေမင်းတို့အဲ့ဒီပိုက်ရောရင်သားဘွားပြိကိုငါပြောနေမဟုတ်ငါပြိမှာငါပြောပိုင်ရင်ရှိချင်းမွေတားကြည့်ရင် YouTube ထဲမှာ National ပွဲတွေရှိပါတယ်တော်တယ်ကင်မရာရောက်နေနေကရိုးရိုးတို့ဆက်မလားဒီပိုက်နေမယ်နော်ဟာအေးမေးရလဲဆရာလေးဆရာလေးငါပဲရှင်းဆော့မလားလို့ငါပဲရှင်းကချောင်းဆရာလေးငါပဲရှိတယ်ချမ်းလားတော်စင်းတဲ့ကလေးလေးနဲ့တို့ပြတော့ဒေါ်လာ